Hi, alam ini mengelabak ni. Jangan orang Big Boss Creation Channel ni cuci lagi barang ni. Kuncian ni pernah jangan orang disapi channel drain ni apa no. Tapi ni nak pecanggu apa no. Water pour ini alam ini kula bisur drain ni ye. Nampak tak kuat no. Hikau pun apa no. Di hikau pun lupa tampil lah ni. Nampak cuci ye. Video file ni apa no. Tu jangan berapa video file ni ye. Nampak tak. Eh, tengok buat apa. Yaushi lah, mana mostly mudah-mudah dia yang hebat dah, mana. Ila, ia tinggal punya yang dua lekah mara trolley simpi dia sura jam mana tu interview fira si dia, ada video finally, nak so mara neti memai di zomelo lashe bahasa ini mana di siaroji, pihak kahana kisah ni betul betul biar hari jari, chatrin ni jangan cium cipai, no. Okay, jangan izin tu awi mara, tanah ini nak pergi jangan kula le, wah tapui jis sura tering untuk tuan hau cila, no. UWS ya, ini alam ini nih. Tanah ini sejajarnya water for dia. Tanah ini nak canggung gula deh lo. Siapa ini orang di dalam ini? Siapa yang ayah kekah dia pihak barai? Nah, tahun ini sejak kau ni pihak dia ni, yang ayah pihak ni pihak kebi, yang ada wan, nana kau beri buka jeje dengan pihak labi nampai mah water for ya. Tanah ini nak canggung gula deh mah. Ini alam ini nih gula kere lo dia barai. Nasima, ni mata muda ko sanjeng tak kain ni deh. Tapi nala ni kaya puas diri ko. Jadi tu asyik. Lainnya tu topan pin ni deh lu. Ni mana ni kaya lila dong dah duduk apa jawab deh. Walau dua lo, dua lo, dua lo jalan ko. Walau ni mana ni kaya ni tonggal tonggal ni dua. Ni mana ni kaya dua malu siapa deh buat kotor bau. Dua kotor ni ni. Dua tinggal ni dua, di mana tu cara. Di mana ni kaya ni jaga cuci lain lu. Dia jalan lu, unu lu, unu lu tu kaya kaya mati tu bila. แล้วตัวคนเดียวมาเลยทุกทีดีใจเนี่ยดีใจดีใจอย่างเช่นว่าตัวที่เราเล่นไปเลยเช่นวันนี้เช้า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 เราเล่นไปเลยเช่น
ရှိမှာချမ်းပြည်နယ်မြပိုင်းမှာမြန်မာတပ်မတော်နဲ့ အလာဒူချမ်းပြည်နယ်မြပိုင်းမှာ အဲ့ဒီအချိန်တွေအတွင်းမှာပဲ ဒီတက္ကသိုလ်အချိန်ရှမ်းနဲ့ပါတီရဲ့တင်ဆောင်ဆွေးနွေးပြီးပါပဲအခြေချတင်တာပေါ့ဒါမှမဟုတ်ဒီကလေးပဲဖြစ်ဖြစ်ဒီအရာတွေအတက်မြက်နဲ့ဖြည့်ရှင်းလာတော့ရေရှည်မှာဘယ်လိုမှအဲအနိုင်မှာမဟုတ်ဘူးဆိုတဲ့အမှုတော့ကျွန်တော်ပြောလိုက်ပါတယ်ညီနောင်မမိတ်တုံးဖွဲ့ကဖော်ဆောင်ခဲ့တဲ့တစ်တုံညာနှစ်ခွန်ဆစ်စင်ရဲ့အတွင်းဝါကုပိုင်အုပ်ချုပ်ခွင့်ရတိုင်အတွင်းရှိရခင်က ညမတက်မတော်မှာထိန်းချုပ်ထားတဲ့ဟိုပန်နဲ့ပန်လုံမျိုးကိုတိုက်ခိုက်တင်းယူခဲ့ပြီးဝါတက်ဖွဲ့တန်းအခုနှစ်ဇန်နဝါရီလအတွင်းကလွဲပြောင်းခဲ့ပါတယ်လက်ရှိမှာချမ်းပြည်နယ်မြောက်ပိုင်းရှိဟိုပန်နဲ့ပန်လုံမျိုးကိုမိမိတို့ โอเคดาเลียเนาะตะลุเนี่ยนอกบัชันโตเดวอเตอร์พอยต์เนี่ยลงยินเนี่ยกูล่ะเลยสุตรีนี้ไปဖြစ်ไปเนาะ6ท่องลองเราရှိတယ်လို့အင်းပြောတယ်ဗောเนาะตรีตรีนี้มาတော့ဟုတ်ပြီပါစီးတွေထပ်ပြီးတော့ထူးချောင်းလို့တော့မသိဘူးเนาะဟုတ်ပြီကျွန်တော်နောက်ထပ်ဗောเนาะဒီတချုပ်ကြီးရဲ့ဒီရွေးကောက်ပွဲအိမ်မယ်လေးတစ်ချက်လောက်ကြီးလာเนาะပါပါရှင်တချုပ်ကဇွန်လ16ရက်နေ့ရေးစေအတွင်းမဲတီလာမြို့ကဌာနဆိုင်ရာဝန
ဒီကဘွေချင်းပနိုင်ရေဒူတင်ပြင်ဆင်ဆောင်ရွက်နေကြောင်းပြောဆိုခဲ့ပါတယ်2021ရွေးကောက်ပွဲအနိုင်ရပါတီဖြစ်တဲ့အနန္ဒီကိုအာနာမလွဲပဲအစိုးရတက်တန်းကုန်မဲ့9နှစ်မြောက်2021မှာရွေးကောက်ပွဲလုပ်မယ်လို့ဒီသက်ခတ်လာတာဟာဘလောက်ထိဒူတာပါတယ်လဲဖွဲ့စည်းပုံအခြေခံဥပဒေအရအများဆုံးနှစ်နှစ်တာ6လတစ်ခါတက်တန်းတို့အရအာနာသိန်းတို့ရပါမယ်ဥပဒေကိုလက်တလုံးချလုပ်ပြီးအာနာသိန်းကာလကိုဒ
မီလေးစုံစုံထားလို့ရွေးကောက်ပွဲလုပ်ဖို့နေနေတာတာငါစာကရဲ့အုပ်ချုပ်ရေးညံ့ညားနေတာရက်တက်နေတဲ့နေမီလေးများနေခဲ့တာပါတက်ချုပ်လုပ်မဲ့ရွေးကောက်ပွဲဆိုတာမိထဲမှာသာရင်းပြောက်သွားမဲ့ရွေးကောက်ပွဲသာဖြစ်ကြောင်းသုံးသပ်တင်ပြပေးလိုက်ရပါတယ်ရှင်ကျေနော်လေထဲမှာသာလွင့်ပြောက်သွားမဲ့ရွေးကောက်ပွဲဖြစ်မှာပဲနော်ပြီးကြတော့ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုတ်ကြည့်အောင်နော်အဲ့ဒါဘာလဲဆိုတော့ A ရဲ့ထိန်းချုပ်မှုအောက်မှာရောက်ရှိလာတဲ့ဒီမွတ်စလင်မျိုးသမီးပေါ့နော်ခေါရုံကထပ်ပို့ပြီးတော့လွတ်လပ်တယ်ဆိုတဲ့အကြောင်းလေးတခြားအကြောင်းပြောထားပါနော်ဆက်ကြည့်လာနော်နေထိုင်ရတော့နင်းနေတော့ခုတော့ဆင်ပြေတယ်အရင်တော့ခုဆင်ပြေလာတယ်ခုတော့နင်းနေဆင်ပြေမှာဒီလေကျမတို့ကဒီသွားတဲ့လာတဲ့အခါကြီးတော့အခါကြီးအရင်တော့အခါကြီးရှိတယ်ခုတော့အခါကြီးတော့မရှိတော့ဘူးဒီကျွန်တော်ဟို2019ခုနှစ်ရည်ပြဿနာတွေကျွန်တော်တို့ကဒီ6တော့မြို့တိကိုမသွားရဘူးဒီကနေကျမတို့ကတခီးတခုသွားရှည်လေးမသွားနိုင်ဘူးအဲ့လိုပဲဖြစ်သွားတယ်အခုတော့အဲ့လိုတော့မရှိတော့ဘူးကျမတို့ကနေဒီအခုအေးလက်ထက်မှာတော့ကျမတို့သွားရလာတော့ရပါတယ်ဒီစစ်ကောင်စီအုပ်ချုပ်မှုနဲ့ခုအေးအုပ်ချုပ်မှုအောက်အနေရပေးရဖို့ပါ။ဆောက်ရတာရှိတယ်ဆိုတာကျမတို့ကဘယ်လိုပြောလို့ရမလဲ။ခုတော့နင်းနေထိုင်လို့နေလို့တော့ကောင်းတယ်။ပိုကောင်းတယ်။တော့ဘယ်လိုဖြစ်မလဲတော့ကျမတို့တော့ပြောတော့မှာ။ဟုတ်တယ်။ခုတော့နင်းနေခုလေကျမတို့ထိုင်လို့ကွာလို့ရတော့ရတော့ရတယ်။နောက်ချိန်တော့ကျမတို့တော့ပြောလို့မရဘူး။နောက်ဘယ်လိုဖြစ်လာမလဲဆိုတော့နောက်ပဲကြည့်တယ်ကျမတို့ကခုကြည့်မှာ။ဒါခွင့်ချိန်တော့ကျမတို့သွားရဲလာရဲဟိုသွားရှင်တယ်လို့သွားလို့ရတယ်နေရှင်တယ်လို့နေလို့ရတယ်တော့သူတို့အဲ့လိုရတာပဲစေကူတာမှုအပိုင်းတွေမှာဘယ်လိုအခြေအနေရှိနေပါသလဲတဲ့အရင်တုန်းကတော့သွားလို့တော့သွားလို့ရတယ်ဘယ်လိုသွားလို့ရမှာဆိုတော့သူတို့ကတင်ပြရတယ်ငါတို့မှဒီလိုဖြစ်တယ်ရောက်တာဖြစ်တယ်ရောက်တော့စေကူကိုသွားမယ်လို့ဒီမှာသွားရမှာစိတ်ပြီးသွားရမှာစိတ်ပြီးဆိုသူတို့လည်းပြောပြီးတော့သူစေကကားတွေဘာတွေပြည်တယ်လို့သွားတယ်အခုတော့သွားလို့မရဘူးအခုတော့ကျမတို့ကြီးကြောက်တော့မျိုးထင်မှပဲထုတ်လို့ရတယ်အဲ့ရရတယ်ဒါတော့အေးတင်းချွနေမိတယ်မနေလို့ရပါနော်သူကနေစီးပူသားတို့ပြည်မပြည်တာမဟုတ်ဘူးပြည်တယ်ပြည်ရင်လေကျမတို့ကဒီကနေသွားရဲဆိုတော့ခလေးတယောက်နဲ့သွားတယ်လူကတာအမရတယ်တာအမရတော့သူတို့မှစီလာမင်းနဲ့ခင်ရတာပဲသူကနေလာမက်တက်ပဲပြည်ထားတယ်လာမက်ခေါမဝယ်လို့ရမယ်လာမက်မခေါရင်ဝယ်လို့မရဘူးဆိုတော့မအရေးကြီးတဲ့လူပဲသွားတာအဲ့လိုဆိုရင်ဆုံးသွားတာလည်းရှိတာပဲဒါတခုနောက်ထပ်ဗာမဖြစ်စုပြောချင်ပါသလဲကျမပြည့်စင်စားတော့နောက်တစ်ခုရှိတယ်။ဒါရဆိုတော့ကျမတို့ကဒီဝင်းဝင်းစစ်စစ်ဒီအခုအေးတဲ့ညတိမှာဆိုရင်လေကျမတို့မွတ်စလင်တွေကနေသွားတဲ့လာတဲ့သူတို့ကနေတန်ရည်သားတို့သူတို့သွားတဲ့တို့ကျမတို့လည်းသွားရမယ်။သူတို့နေတဲ့တို့ကျမတို့လည်းနေရမယ်။နောက်သူတို့ကနေအခုသူတို့နေမယ်သူတို့ကသူတို့ဆိုသူတို့နေမယ်ဆိုတော့ကျမတို့နောက်ကတော့နောက်သူတို့ကဒီကျမတို့နေဆိုင်ရတော့ကျမရမှာမဟုတ်ဘူး။ကျမတို့နဲ့သူတို့တန်းတူခွင့်ရပဲ။လို့ရှိတယ်။ဟိုအဒီရတော့မဟုတ်ဘူး။တင်းတို့ခွေးဘာပဲဖြစ်ဖြစ်ကျမတို့ကိုတင်းတို့ခွေးရေးပေးရမယ်။ဘာအလုပ်ပဲဖြစ်ဖြစ်ကျမတို့ကလည်းចောင်းသားတွေရှိတယ်။အေးကျမတို့ចောင်းသားတွေကလည်းတော့သူတို့နဲ့ပူပွေးပူပုံးကြည့်တော့လုံရမယ်။နေရမယ်အဲ့လိုပဲတခုလို့ရတယ်။အဲ့တော့ဘာပြောစရာရှိတခုမှမပြောစရာမရှိဘူး။တင်းတို့ခွေးပဲတခုကျမတို့ကလို့ရှိတယ်။ကဲဒါတော့ဒီမွတ်စလင်မျိုးသမီးရဲ့ယင်ဖွင့်တာလေးပဲပေါ့နော်။အဲ့တော့တော်လိုင်းရအောင်ပြီးသွားရင်တော့ဒါတွေရမှာပေါ့နော်။ခုလို့ဆိုတော်လိုင်းရတိုက်နေတော့မရှိသေးဘူးဆိုတော့အခုလဲစစ်တပ်ရဲ့အုပ်ချုပ်မှုအောက်ကနေအေးရဲ့အုပ်ချုပ်မှုအောက်ကိုပြောင်းသွားတဲ့အခါမှာလွတ်လပ်တယ်လို့ပြောရပါတော့။ဟုတ်ကဲ့ကျွန်တော်နောက်ဆုံးမှာတော့ဒီနေ့တိမြန်မာရေးပေါ့နော်။ဇော်မဲလုံးလာရှင်းမှာဆိုမှသူပြောထားတဲ့ဒီဒီဆရာတော်ကြီးကိုပြစ်ခတ်မှုနဲ့ပတ်သက်ပြီးပြောထားတဲ့ဟာလေးအားလုံးကြည့်လိုက်အောင်နော်။တရင်ဖုံးကန်နေရတဲ့ကိစ္စတွေရှိ။အခုဆရာတော်ကိစ္စသူတို့ကညားပြီးပြင်လာတာအများကြီးပဲ။ဆရာတော်တယောက်ကိုကင်တွယ်လိုက်မယ်ဆိုလို့ရှိရင်တချက်ကိုအများကြီးပြတ်တဲ့ဟာပေါ့ဆရာတော်တယောက်ကိုသူတို့ကြိုက်တွေ့လိုက်ပဲဆိုလို့ရှိရင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့သတင်းတွေလည်းဖုံးသွားနိုင်တယ်ပြီးလို့ရှိရင် PDF တွေကိုလည်းအကြမ်းဖက်အသွင်အဖြစ်သူတို့ပြောလို့ရတယ်ဆိုတဲ့ဟာမျိုးသူတို့လုပ်ထားတယ်ပြီးရင်တော်လိုင်းသမားတွေရဲ့ဈာရီတွေမှာနိုင်ငံရေးသမားတွေရဲ့ဈာရီတွေမှာဇဝေဇဝါဖြစ်သွားမယ်လို့လို့ရတယ်ပြီးသူတွေရဲ့အုံနောက်တွေအတွေးခေါ်တွေမှာဇဝေဇဝါဖြစ်သွားလို့လို့ရတယ်ဆိုတဲ့အဟာမျိုးပေါ့စိုက်ဝါသတင်းဘာကြောင့်ဒါလုပ်တာလဲအကြမ်းဖက်စစ်ကောင်စီစစ်ရှုံးနေလို့ဖြစ်
ကာကွယ်ဝန်ကြီးဌာနဥယျာဉ်မုံရဲ့စီရင်တဲ့ပတ်သက်တဲ့ဒီထုတ်ပြန်ချက်တွေကိုကျွန်တော်တို့ပြန်ကြည့်ပါအဲ့ဒီမှာပြန်ကြည့်တဲ့အခါမှာ PDF တွေပြီးကျောင်းနီနာမှာသွားပြောမှာဟိုစစ်သွားပြီးအကြမ်းဖက်ဖို့တော့မပြောထားပါဘူးလူအများစုဝေးတဲ့နေရာတွေမှာအကြမ်းဖက်ဖို့တော့မပြောထားပါဘူးဟုတ်တယ်နော်ခီးသွားပြည်သူလူထုသွားတဲ့နေရာတွေမှာအကြမ်းဖက်ဖို့ဒီလိုမျိုးပေါ့နော်ဒီတော်လိုင်းလောက်ရမယ့်ကိစ္စတွေနဲ့ပတ်သက်ပြောမှာမပြောလုပ်ဖို့တော့မပြောထားပါဘူးအဲ့လက်ွက်တွေကိုကျွန်တော်တို့လည်းကားကောင်းကြည့်နိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဒေါက်ဆန်းစစ်ကြီးတို့လောက်ကြတဲ့ကိစ္စတွေကကြရတဲ့အားဒီအကောလုံးကျွန်တော်ပြန်ပြောပြလို့ရတယ်လူငယ်တွေကမမေ့သေးဘူးတော့ခင်ဗျားတို့ကလူငယ်တွေမေ့သွားပြီလို့ထင်တယ်မေ့အောင်လိုက်ဘလို့ပေါ်လာလဲလူငယ်တွေမျိုးဆက်တစ်တည်းကိုအကြမ်းဖက်တယ်လက်နက်ကင်နဲ့အကြမ်းဖက်တယ်လက်နက်ကင်နဲ့အကြမ်းဖက်တယ်မေ့အောင်လိုက်အရေးချင်းချင်းလက်နက်ကင်ကြမလို့လေနိုင်ငံရေးအဖွဲ့အတီတီပါတီအဖွဲ့အတီတီခင်ဗျားတို့ကျွန်တော်ပြောတဲ့စကားကိုလေးလေးနက်နက်နားထောင်မေ့အောင်လိုက်အရေးချင်းချင်းလူငယ်တွေကိုလက်နက်ကင်ပြီးဖြုတ်ခွဲစရာလိုလားနေဦးတော်လိုင်းရဲ့အစကတည်းကဖြုတ်ခွဲစရာလိုလားမေ့အောင်လိုက်အရေးချင်းရှိလို့ချင်းအောက်ကျစစ်သားတွေကဘာမှတိုင်ရန်ရစရာမလိုအောင်ကန်ပြလို့ရတဲ့နိမ့်နဲ့အများကြီးရှိတယ်ဒီဘွဲကအာနာတီကူနီတွေရဲ့မြန်မာနိုင်ငံပေါ်မှာဂုတ်သွေးဆုပ်တဲ့ဘွဲဖြစ်တယ်ဟယ်လိုအဲ့ဒါကိုသဘောပါအဲ့ဒါကိုနားလည်အောင်ကြိုးစားသူအရေးချင်းရှိလို့ရှိရင်လူငယ်တွေနဲ့ပတ်သက်ပြီးတော့မှသူအများကြီးပြောလို့ရတယ်သားတို့သမီးတို့ရေးသူတို့ကမှဖတ်ပြောလို့ရတဲ့ကိစ္စတွေအများကြီးရှိတယ်။အဲ့လိုမျိုးသူဖတ်မပြောဘူးမရောလဲ။မလုပ်ဘူး။တခါတည်းသူပါလို့လဲ။လက်နက်ကင်နဲ့လမ်းစဉ်ကိုသူရွေးချယ်။အကြမ်းဖက်တဲ့လမ်းစဉ်ကိုသူရွေးချယ်တယ်။နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်တာဆာစုကြည်ပြောပြီးသား။လက်နက်ကင်နဲ့လမ်းစဉ်ကိုရွေးချယ်ပြီးတော့မှလုပ်ခဲ့တဲ့လူတွေကဘယ်တော့မှမအောင်မြင်ဘူးခင်ဗျာ။နေဝင်လည်းမအောင်မြင်ခဲ့ဘူး။ပန်းရွှေလည်းမအောင်မြင်ခဲ့ဘူး။တိမ့်စိန်လည်းမအောင်မြင်ခဲ့ဘူး။အဲ့ဒီမအောင်မြင်တဲ့နိမ့်နဲ့ကိုမင်းအောင်လိုက်ရစာဆက်တော့မအောင်မြင်ဘူး။ကဘာမှာပြည်တွင်းစစ်အကြမ်းဆုံးကမြန်မာနိုင်ငံဖြစ်တယ်။ပြန်လေးလား။ကဘာမှာပါလဲ။ပြည်တွင်းစစ်အကြမ်းဆုံးကမြန်မာနိုင်ငံဖြစ်တယ်။မြန်မာနိုင်ငံကဘာမှာပြည်တွင်းစစ်အကြမ်းဆုံးပဲ။အီသီယိုးပီးယားနိုင်ငံတက်ကိုအောက်ကြပါလေ။ဒီပြည်တွင်းစစ်တွေကြောင့်အီသီယိုးပီးယားနိုင်ငံအရင်တော့ကတော်တော်လေးကိုတော်တော်လေးကိုဟိုအခြေအနေဆိုးတဲ့ဘဝတွေရောက်ခဲ့ရတယ်။ဟုတ်တယ်။အခုမြန်မာနိုင်ငံအီသီယိုးပီးယားနိုင်ငံတက်ကိုကြပါလေ။တဘောပါလား။အခုလည်းရတယ်ဘလောက်ပဲကလေးချင်းချင်းကြာကြခင်ဗျားတို့ရဲ့အမျိုးသမီးတယောက်ကပန်းပန်လေဒါနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဘောင်ဆန်းစုကြည်ရဲ့ဦးကောင်းဖြစ်တယ်ဒီအင်ကြီးလေဒါပန်းပန်လေခင်ဗျားတို့နိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဘောင်ဆန်းစုကြည်အမျိုးသမီးတယောက်ကိုကြိုက်တဲ့နီးနားနဲ့တိုက်တာကြိုက်တဲ့နီးနားနဲ့ခင်ဗျားတို့ဖြုတ်ချဖို့ပြန်ကြိုးစားပန်းပန်လေခင်ဗျားတို့ကလေနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ရဲ့ဘုံချက်ဒီမင်္ဂလာခင်ဗျားတို့ခုံးမှုပဲကြိုးစားတယ်ခင်ဗျားတို့အကြမ်းဆက်ကောင်စီကတိုင်းနာကာကွယ်ရေးခေါင်းဆောင်တွေရဲ့ဘုံချက်တွေမြင်လာတော့ခင်ဗျားတို့ရာဖုံးပယ်ဖို့အတွက်ကြိုးစားတယ်။ဒီနေဦးတော်လိုက်ရကျွန်တော်တို့ကနိုင်ငံတော်အတိုင်းအမြံဘက်ကဒေါက်ဆာစုကြည်တယောက်ရဲ့အကြောင်းတွေမကတော့ဘူး။တိုင်းနာကာကွယ်ရေးခေါင်းဆောင်တွေရဲ့အကြောင်းတွေမှာအကုန်သိလာတယ်။ history တွေတမိုင်းတွေအကုန်ဖော်လာတယ်။ရာဇဝင်တမိုင်းပြန်ချင်းခင်ဗျားတို့အကြမ်းဆက်ကောင်စီရုံးမှာခဲ့တာလေ။အဲ့ဒါမှပြောနေဘူးကျောင်းအောင်ဆန်းတော်မှာဒီကောင်တွေကဘူကျောင်းအောင်ဆန်းတော်မှာဒီကောင်တွေကတက်ဖြတ်ခဲ့တယ်လောက်ကြံခဲ့တယ်ကျန်တဲ့ကိစ္စကိုပြောမိတယ်တတိမမှန်နဲ့ဟာဟင်းကျောင်းဒီမျိုးတော်လိုက်မှာတော်လိုက်တတိမမှန်နဲ့ဟာနိုင်ငံရေးတတိမမှန်နဲ့ဟာပေါအောင်မှာအဲ့ဒီအဖွဲ့တွေကလည်းတသက်ရှိသေးတယ်ကျွန်တော်တို့အများကြီးစစ်ဆေးရမယ်ဟာလေအများကြီးလာအောင်ဟုတ်တယ်ခုတော့မှပြဿနာများတယ်နော်ဘယ်အောင်လိုင်းဆိုတာကမြမရာဇဝတ်တမိုင်းမှာနိုင်ငံတော်ပုံကန်ထားတဲ့လူပြည်သူတို့ရွေးချယ်ထားတဲ့အစိုးရကိုပုံကန်ထားတဲ့လူဒါမင်းတို့ပြင်းလို့မရဘူး။နောင်လာနောင်သားမျိုးဆက်တစ်တည်းဒီအတိုင်းမှငါတို့တင်ပေးမှာ။မကြခင်မှာလွတ်မြောက်နိုင်မြေမှာကျောင်းတွေဖြစ်လာမယ်။မကြခင်မှာလွတ်မြောက်နိုင်မြေမှာတက္ကသိုလ်တွေဖြစ်လာမယ်။စီရင်တဲ့တက္ကသိုလ်နဲ့တွဲတဲ့ဟာတွေဖြစ်လာမယ်။မင်းတို့ထင်တာဟိုလွတ်မြောက်နိုင်မြေမှာသွားမယ်လူငယ်တွေကစီရင်တစ်ခုလောက်ပဲမင်းတို့တင်ကြမယ်လို့မင်းတို့ထင်နေသလားမသိဘူး။အဲ့ဒီမှာတကယ် education center တွေဖြစ်လာမယ်။နိုင်ငံတကာနဲ့အခြေစိုက်လုပ်တဲ့နေရာတွေဖြစ်လာမယ်။ပြီးရင်လူငယ်တွေမျိုးဆက်တွေကစီရေးကောပညာရေးကောတွဲပြီးတော့မှလေ့ကျင့်တဲ့နေရာတွေဖြစ်လာမယ်။ပြီးရင် international နဲ့ချိတ်ဆက်ပြီးတော့မှကျူးစားတဲ့နိုင်ငံတွေဖြစ်လာ
မင်းတို့ကအများကြီးတာမင်းတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကမှရုရှားနဲ့တရုတ်နဲ့ရုရှားနဲ့တရုတ်နဲ့တိုင်ပတ်နေတယ်။မျိုးဆက်တည်းကနိုင်ငံတကာအဖွဲ့အစည်းတွေကအကုန်လုံးအခြေဆက်လုပ်ပြီးတော့မင်းတို့တက်တော့စီးပညာအများကြီးတာတဲ့ဟာလေအများကြီးဖြစ်လာ။ဒါပေါ်ပါရှင်းလို့မရဘူး။ငါတို့ကဖိုင်ဆာစတီပြောင်းဝင်ပြီးတယ်။မင်းတို့ပြည်သူလူထုပြည်တွင်းထဲမှာရှိနေတဲ့ပြည်သူလူထုကို VPN ပိတ်ပြီးတော့မှမင်းတို့တွေကသတင်းဖောက်နေတယ်။မင်းတို့မင်းအောင်လိုက်အကြောက်ဆုံးလူငယ်တယောက်ကယခုလိုပြောလာမှမင်းတို့အကြောက်ဆုံးအလန့်ဆုံး။အရေးချင်းရှိတာဆိုတော့လည်းမင်းတို့တွေဒီဗီဇာမှမရှိဘူး။တိုင်းသားတွေရဲ့ရင်ကျိမှုအမွေနဲ့ကာချပြန်တယ်ခင်ဗျာတို့တို့ရဲ့တဘာဝဆိုင်နေစိတ်ဓာတ်ကျွန်တော်တို့ပြန်တယ်နင်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အပွဲတွေကဒီနွေဦးတော်လိုင်းမှာမြေကွက်တွေကိုဘောက်ခတ်ပြီးရောင်းစားနေတဲ့အချက်နော်သိန်း900သိန်း1000သိန်း200သိန်း300အဲ့လိုအော်ခေါ်နေတဲ့အချက်နော်ရွာမြေတွေကိုဘောက်ခတ်လယ်မြေတွေကိုဘောက်ခတ်ပြီးအကြမ်းမဲ့စစ်ကောင်စီတွေဘက်ကဆယ်လီတွေရုပ်ရှင်တွေမင်းသားမင်းသမီးတွေကိုအသုံးပြုပြီးတော့မှရောင်းစားနေတဲ့အချက်တိုင်းသားတွေကမလုပ်ပြီးလေတိလား။ကရင်တိုင်းရင်သား၊ကယားတိုင်းရင်သား၊ချင်းတိုင်းရင်သား၊မွန်တိုင်းရင်သား၊ကချင်ကယားကချင်းတို့တွေကမလုပ်ပြီးလေတိလား။လုံမြောက်နေမြေမှာအိမ်ရှိတဲ့သူနေရာပေးတယ်။ညာမရှိတဲ့သူနေရာပေးတယ်။ဘာပတ်ဆံမှပေးကြမလို့တော့ပေါ့။ဘာပတ်ဆံမှပေးကြမလို့မင်းတို့လိုမယုံပါဘူး။တိုင်းသားတွေမယုံပါဘူး။ကရင်လူမျိုးလည်းမယုံပါဘူး။ကရင်လူမျိုးလည်းသူနေရာပေးထားတာအများကြီးပဲ။ကိပင်းနဲ့မလာကြည့်၊ကြားပင်းနဲ့မလာကြည့်၊ရှမ်းပင်းနဲ့မြောက်ပိုင်းမှာလည်းလာကြည့်၊တောင်ပိုင်းမှာလည်းလာကြည့်၊ကချင်ပင်းနဲ့မှာလည်းလာကြည့်၊ချင်းပင်းနဲ့မှာလည်းလာကြည့်လုံမြောက်နေမြေတွေမှာကြိုက်တော့နေဘေးကင်းတဲ့ထီအောင်နေအဲ့လိုကိုမြင်နေရပြီးခါတာဒီမျိုးတော့လိုက်မှာကျွန်တော်စိတ်ချတယ်ဒိုင်းနာခေါင်းဆောင်တွေကိုကျွန်တော်စိတ်ချတယ်သူတို့ရဲ့အတော့ပါကျွန်တော်တို့အများကြီးကာကွယ်ပေးရမယ်ဟာလေကျွန်တော်တို့တာဝန်ကြီးပူကြီးလားကနတော့အကြမ်းမဲ့စစ်ကောင်စီကကြိုက်တာလို့ကျွန်တော်တို့ရင်မခေါ်ဘူးကျွန်တော်ပြောပြထားပြည့်ဒီလိုဥတော်လည်းရအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လောက်ရက်တွေအားလုံးကိုရင်မခေါ်ဘူးပြောနေရအဆောင်ရအောင်အဲ့လာမပြောနဲ့တို့ရဲ့အဖွဲ့အစည်းထဲမှာပဲသွားကြည့်ယာလူတို့စိတ်ကူးပေါင်ကောက်တင်လိုက်တာအေးတို့စိတ်ထဲမှာဇလုံးစနာဖြစ်လာရင်အဲ့ဒီယာလူတင်လာတဲ့ကောင်ကလည်းခွေးပြင်းအောင်တို့လှုပ်လိုက်ရင်ထပ်လှုပ်လိုက်တာရှိတို့အချင်းချင်းတော့မှတို့မနဲ့ဘူးအဲ့ဒါဘူကျုပ်တွေတိုင်းမှုတွေအကုန်အတိဆုံးအဲ့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ခရိုနီနဲ့ဟိုဟာတွေကအာနာရှင်တွေကသူတို့ယာတုတစ်ခုပေးလိုက်တယ်ဆိုတော့ချင်းဘုံသူတတ်သွားလိုက်သူတို့အချင်းချင်းကြားထဲမှာလည်းသွေးထိုးတာတွေရှိတယ်ခနောက်ဆိုင်တာတွေရှိတယ်နောက်ကျောင်းဓာတ်နဲ့ထိုးတာတွေရှိတယ်သူတို့ဗိုလ်ချုပ်တွေတိုင်းမှုတွေကြားထဲမှာအများကြီးပဲကဖားရဖားတွေရှိတယ်ဒီကြားမှာနော်ဒေါ်လာရပြည်သူတွေထောက်ပါတယ်ပြည်သူလူထုဘက်မှာအခြေခံပြီးသွားတာတိုင်းနာကာကွယ်ကောင်းအောင်လေကျွန်တော်တို့ဘာတင်ပြီးလဲဒီလားပြည်သူလူထုလက်ခံအောင်နေပါလားပြည်သူလူထုလက်ခံအောင်မနေပြည်သူလက်ခံဘာမဆိုဖြစ်တယ်ပြည်သူလက်ခံဘာမဆိုအောင်မနေအဲ့ဒီတစ်ချက်ပဲကျွန်တော်တို့တိုင်းသားကောင်းဆောင်နေအဲ့ဒါပဲသိပြီအားလေးပြလာမယ်ဆိုတော့ခုနောက်ပိုင်းမှာနိုင်ငံရင်းပွဲသားတွေမျက်နှာဖုံးกว่าကြမယ်တော်လိုင်းရင်းပွဲသားတွေမျက်နှာဖုံးกว่าကြမယ်ပွဲသားတွေမှတ냐ကလုံးမျက်နှာဖုံးกว่าကြမယ်ကျွန်တော်တို့ကထောက်ပြလိုက်ပြီမြေပြင်မှာပြည်သူဆက်ဆံရေးရုံးတည်ဆောက်ဖို့အတွက်လိုအပ်တယ်နိုင်ငံတကာဆက်ဆံရေးရုံးတည်ဆောက်ဖို့အတွက်လိုအပ်တယ် PDF တွေရှိတဲ့နေရာမှာပြည်သူဆက်ဆံရေးရုံးတည်ဆောက်လို့ရှိရင် PDF တွေနဲ့ပြည်သူလူနဲ့အခြေဆံပြီးသွားတိုင်းရအလုပ်တွေအများကြီးလုပ်လို့ရတယ်အနေအထားမျိုးတွေအများကြီးပေါ်လာတာလေ။နော် PDF တွေရှိတဲ့နေရာမှာတိုင်းသားကကွယ်ရင်တိုင်းတပ်ဖွဲ့တွေရှိတဲ့နေရာမှာပြည်သူဆက်ဆံရေးရောနိုင်ငံတကာဆက်ဆံရေးရောဒါလုပ်ပေးရမယ်။ तू ကအကြမ်းမဲ့စစ်ကောင်စီတွေဘက်က PDF တွေကိုလည်းအကြမ်းဖက်တိုင်းသားကကွယ်ရင်တိုင်းတပ်ဖွဲ့တွေကိုလည်းတဖုံ तू အဲ့လိုလုပ်တာလေ။အဓိကပါလဲဆိုလို့ရှိရင် Federal Army ဘက်ကိုမသွားအောင်သူကလုပ်တာ။မြန်မာနိုင်ငံမှာတိုင်းသားကကွယ်ရင်တိုင်းတပ်ဖွဲ့တွေပေါင်းလိုက်60ရာခိုင်နှုန်းမဲအောင်လိုက်တဲ့အင်အားကြီးလေ60ရာခိုင်နှုန်းအထိုင်းနိုင်ငံကြီးတရင်မှလည်းအဲ့ဒီအချက်လက်တွေတက်တာတွေအကုန်လုံးပေါ်ပြပြီးတော့မြန်မာရဲ့နိုင်ငံကြီးရေချင်တွေဒေါ်လာကြီးရေချင်တွေစီးရေးရေချင်တွေတဲ့ထိုင်းနိုင်ငံကြီးကိုကြည့်ထိုင်းနိုင်ငံကြီးအတိုင်းဝိုင်းကိုတော့ကြည့်အကုန်အတိကျလာတာတစ်စက်မှမထွက်မလို့မလွယ်ဘူးအကုန်ဟဲ့လားအတွေးခွာလက်ကနဲ့လက်ကနဲ့လက်ကနဲ့တော့တလာမမင်းခင်ဗျားတို့ဇော်မင်းလုံးကညာမန်းပြီမှာစိုးလို့ညာမယ်ဆိုတာလည်းကျွန်တော်တို့ကြိုးသိတဲ့အတွက်ကြောင့်မင်းကတက်တော့မှအကုန်ပြောထားပြီးသားအဲ့ဒီကိစ္စရအောင်ဆရာတော်ကိစ္စအကုန်လုံးပြောထားပြီတိတော့မှာထိုင်းအောင်ရှင်မြို့မာတွေအကုန်လုံးကခင်ဗျားတို့စကားဆာရဲ့တရင်လိန်ညာလှည့်တာမှုအောက်မှာမရောက်သွားဘူးစင်ကာပူမှာရောက်နေတဲ့ရှင်မြို့မာတွေကခင်ဗျားတို့စကားဆာရဲ့တရင်လိန်ညာမှုတွေမယုံဘူးမယုံဘူးရှင်မြို့မာတွေနိုင်ငံတကာရောက်ရှင်မြို့မာတွေမယုံဘူးမီဒီယာအားလုံးကပြည်သူ့ဘက်တော်သားတွေအားလုံးကအကုန်လုံးကနေရယူပြီးတော့မှအဖြစ်အပျက်မူရင်းကိုအကုန်ချပြပြီးသွားပြီဖြစ်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့တရင်မီဒီယာကဘယ်အချိန်မှမှကျွန်တော်တို့ပြည်သူလူထုကယုံကြည်စိတ်ချလို့ရမှာလေတိလားနိုင်ငံတကာထောင်လိုင်းအဖွဲ့ကိုဝင်ခွင့်ပေးပြီဆိုရင်ခင်ဗျားတို့စကားစားရဲ့အဖွဲ့ကိုယုံကြည်မယ်
နိုင်ငံတကာထောင်လိုင်းအဖွဲ့ကိုဝင်ခွင့်မပေးသေး၍ကျွန်တော်တို့ကမရောဘူးခင်ဗျားတို့စကားဆောင်ခင်ဗျားတို့အစိုးရတရားဖြစ်ချင်တာလားအစိုးရတရားဖြစ်ချင်တာလားကောင်းမွန်တဲ့အစိုးရတရားခင်ဗျားတို့ဖြစ်ချင်တာလားနံပါတ်1တစ်ချက်နံပါတ်1တစ်ချက်ပါဖြစ်ရမယ်ဒီလားနိုင်ငံတကာထောင်လိုင်းအဖွဲ့တွေကိုဝင်ခွင့်ပေးရကြိုက်တယ်လို့စစ်ပြီးလူကြားနဲ့သွားတဲ့လူကအစ်စ်ခံရတယ်တိုင်းသားတွေကြားနဲ့သွားတဲ့လူကအစ်စ်ခံရတယ်အေးဆေးပဲကျွန်တော်တို့အခုတိုင်းသားတွေရဲ့ခြေထောက်ပါရဲ့ကျွန်တော်တို့ခြေထောက်လာစေကျွန်တော်တို့မှလက်ညှိုးထိုးပြစရာဒီတပုံကြီးပဲဒီနေ့ဒီချိန်ထိတပုံကြီးပဲတိုင်းသားတွေကလည်းယူသားမှုတင်ပေးတယ်ကိုရီးယားကလည်းယူသားမှုနောက်ကိုပဲလိုက်တယ်အရှင်းရှင်းပဲတဘာဝပဲဘယ်လောက်ပြောကြတော့လဲလူဥတော်လိုင်းတက်တာကျွန်တော်အရန်ပျော်ရတဲ့တစ်ချက်တစ်ချက်တော့ရှိတယ်တိုင်းသားတွေရဲ့ယဉ်ကျေးမှုတွေကာချာတွေ history တွေအကုန်ကျွန်တော်တို့ကပြန်နားလည်သွားတယ်အရင်တော့စာတွေ့ပေါ့အခုကလက်တွေ့မှာအများကြီးကျွန်တော်တို့ကိုနားလည်သွားတယ်အကွက်တွေအများကြီးပင်ပြင်းနေမှာတိုင်းနဲ့ပြည်နယ်မှာအချက်ကြားခင်ချက်ဘာမှမဟုတ်တော့ခါရှာမှာအကြမ်းဆက်ကောင်စီနေမြေကျူးထားတဲ့ခါကြီးအများကြီးရှိတယ်။အဲ့ဒါလေးကိုကျွန်တော်ကနိုင်ငံတကာဥပဒေနဲ့အများကြီးပြန်ရှင်းရအောင်ခိစားလေးများရှိတယ်။ပြည်နယ်ဥပဒေပါမယ်ဗျာ။ပြည်နယ်နဲ့ပြည်နယ်ဥပဒေပါမယ်။အဲ့ဒါလေးနဲ့အများကြီးရှင်းရမယ့်ခိစားလေးအများကြီးပဲရှိတယ်။ဇာကတာစခန်းလေး။ပြည်အမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေရဲ့လက်ထုတ်ကြေအရေးပဲတော့။ရှင်းရှင်းမယ်။ကြားပြည်နယ်ထဲမှာရှိနေတဲ့ဇာကတာစခန်းလေး။ကြားပြည်နယ်မှာရှိနေတဲ့ကြားအမျိုးသားကာကွယ်ရေးတပ်ဖွဲ့တွေရဲ့လက်ထုတ်ထဲမှာပြန်လာလို့ရှိတယ်။ကချင်ပြည်နယ်တွေမှာရှိနေတဲ့သာကတာရဲ့စခန်းလေးကချင်အမျိုးသားကာကွယ်ရေးလက်အောက်မှာပဲခင်ဗျားတို့ရှိတယ်။ချင်းနဲ့ထုံပြီးကြောက်မယ်ကချင်ကရခင်ချင်းပေါ်မှာခါချက်။ तू ကဘာလဲဆိုတော့ဘိုးကျောင်းအောင်ဆန်းယူပေးခဲ့တဲ့လွတ်လပ်ရေးကိုသူတို့ကဂျားဖြတ်ခုတ်ချင်တဲ့အဖွဲ့တွေလို့ကျွန်တော်တို့ကပြောလို့ရတယ်။တိုင်းသားတွေကိုအဆင်မပြေဘူး။နော်။ဒီပြည်နယ်သားတွေကိုအဆင်မပြေဘူး။သဘောပေါက်လား။ဘိုးကျောင်းဆန်းယူပေးခဲ့တဲ့လွယ်လိုက်ရေလွယ်ပြောလွယ်ပြောလို့ရနော်ဟုတ်တယ်ညီပြန်ဒီသားလည်းအတူပဲသူပေးတယ်တိုင်းသားတွေလည်းသူအတူပဲပေးတယ်လုံးလို့မရဘူးအတူပဲသူပေးတယ်အတူပဲဒါတိုင်းသားတွေခြားတယ်ကိုသွားမှသိရတယ်ညီပြန်ဒီသားလူတွေခြားတယ်ကိုသွားမှသိရတယ်မြန်မာနိုင်ငံမှာတမိုင်းတီးတဲ့ကောင်ဆိုရင်ချောင်ထိုးထားတယ်မြန်မာနိုင်ငံမှာ history တွေကောင်းကောင်းသိရတဲ့လူတွေချောင်ထိုးထားတယ်လူရအောင်တော့မသိဘူးအခုမြေပြင်မှာကျွန်တော်တို့ပြည်သူဆက်ဆံရေးယုံနေနိုင်ငံတကာဆက်ဆံရေးယုံနေလိုအပ်လာပြီဆိုတာအဲ့ဒီ history တွေတမိုင်းတွေအများကြီးဖော်ထုတ်ပြီးဖို့အတွက်လိုအပ်တယ်မြေပြင်မှာဖြစ်ပျက်တဲ့အခြေအနေတွေကိုချက်ချင်းပြောပြနိုင်ဖို့အတွက်လိုအပ်တယ်ဘာပြဿနာတွေမြေပြင်မှာတက်တယ်အဲ့ဒီတက်ပြဿနာတွေအားလုံးချက်ချင်းပြောပြတတ်ဖို့အတွက်သက်ဆိုင်ရာတာဝန်ရှိလူချင်းမင်းတွေအစားအကုန်လုံးရှင်းပြတတ်ဖို့အတွက်ကျွန်တော်တို့အဲ့လိုဆက်ဆံရေးယုံနေအများကြီးလိုတယ်အဖွဲ့တိုင်းအသင်းတိုင်းမှာလိုတယ်အဲ့ဒါကိုကျွန်တော်တို့မြေမောက်ပြတာကျွန်တော်တို့ကတက်တနာချတဲ့အဖွဲ့မဟုတ်ဘူးအဲ့ဒါကြီးကျွန်တော်တို့ရအားလုံးကအကင်းပါရအခုဘကုဆရာတော့ကိစ္စညာအားလုံးချိန်ထားတယ်တတိထားရမယ်ကိစ္စတစ်ခုဖြစ်တယ်တိုင်းသားတွေဘက်ကလည်းသူချိန်ထားတာရှိတယ်နော် PDF တွေဘက်ကလည်းသူချိန်တယ်နိုင်ငံတော်တာဝန်ခံဘက်ကဒေါ်စာစုကြည်ရဲ့အတင်းတွေကိုဖုံးလို့မှုတော့လည်းချိန်တယ်တမန်ရွယ်ပြီးလောက်တာပေါ့နော်နိုင်ငံရေးအဖွဲ့အစည်းတွေတော်လိုင်းအဖွဲ့အစည်းတွေအကောလုံးသူချိန်ထားတာသာသနာ့ကိုရင်လည်းသူအကောလုံးချိန်ထားတာအဲ့တော့ကျွန်တော်တို့ရအားလုံးကတတိဝရီယာကိုရှိရပြီဆိုတော့ကျွန်တော်တို့ထောက်ပြချင်တယ်နော်အဲ့တော့တိုင်းသားတွေပို့ပြီးတော့စီလုံးရမယ်ညီညွတ်ရမယ်အကြမ်းမဲ့စစ်ကောင်စီရဲ့လက်ကွက်တွေလှည့်စားမှုတွေအမျိုးမျိုးကိုကြော်လွှားနိုင်ရရှောင်ရှားနိုင်ရနော်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်လေတောင်ပေါ်မြေပြတ်မှာသူလိန်ရမှာသူတမင်းစားရလားမြေပြန်ဒေတာမှသူလိန်ရမှသူထမင်းစားတာတိုင်းသားတွေပေါ်မှာသူကလင်ကကြီးကြမှသူလှဲစားမှသူထမင်းစားတာသူမှယူသားတော့စိတ်တမရှိဘူးယူသားဖြောင်းမှန်မှန်တော့စိတ်တမရှိဘူးယူရှင်တော့စိတ်တမရှိဘူးတဘာဝတရားသူမှမရှိဘူးယူရှင်တော့ယူပြောင်းတော့စိတ်တရှိသူအောက်ချင်မှရှိနေတဲ့စစ်သားတွေတေးစရာအကြောင်းဘာမှမလို့မင်းအောင်လိုက်ဒီယူရှင်နဲ့စိတ်တရှိပါသလားခရိုနီတွေအာနာရှင်တွေရုပ်ပြောင်းတော့စိတ်တက်ရှိပါသလားအောက်ချီမှာရှိနေတဲ့လူတွေတေးစရာတော့မလိုဘူးကဲဒါကတော့နေတိမီမာရဲ့ဗီဒီယိုလေးဖြစ်ပါเนาะအဲ့တော့သူကတော့သုတ်သက်ထားတာပေါ့เนาะဒီဆရာတော်ဖျားကြီးကိုပြစ်ခတ်မှုကတော့တော်တော်လေးပေါ့เนาะသူတို့တစ်ချက်ခုခုနှစ်ချက်လောက်ပြောင်းသူတို့လှုပ်ထားတဲ့အစီအစဉ်တွေရှိတယ်ပေါ့เนาะဟုတ်တကယ်လည်းဟုတ်ပါတယ်เนาะဒေါ်ဆတ်စုကြည်တတိတော်တော်လေးဖုံးသွားတယ်ပြီးတော့ဒီတာယာနဲ့ပတ်သက်တဲ့ပြဿနာတွေလည်း20ပခါလည်းထပ်ပြီးတော့ရှိဖို့ရှိတဲ့အပြင်ကိုနော်နောက်ပြီးတော့ဒီရဲ့လောက်ရကဒီ PDF တွေကိုလွှဲချခြင်းအပြင်ဒေါ်လာရေးကိုလည်းတော်တော်လေးထိခိုက်လာမယ့်အခြေအနေမှာရှိတယ်ပေါ့နော်ဒါပေမဲ့လည်းတရင်လက်အမှုရပြီးတော့မနေ့ကလေးကစာရင်းမှာဒီဒေါ်လာရေးဘက်ကဖြန့်ထားတဲ့အတွက်ပေါ့နော်ဒီနိုင်ငံရေးချမှာရှိနေတဲ့မြန်မာပြည်တော်တော်များများတော့အခြေအနေကိုချက်ချင်းသိသွားကြတယ်ပေါ့နော်
အဲ့တော့ဒီနေ့တင်မှာတုံးတက်ထားတဲ့ view လည်းရန်ကောင်းပါเนาะတပ်ပိုင်းလည်းရန်ကောင်းပါတယ်ဟုတ်ပြီဒီနေ့မှာတော့ညနေပိုင်းမှာတော့သတင်းတွေကဒီလောက်ပဲဖြစ်ပါတယ်เนาะတကယ်လို့ထပ်ထူးခြားတာတွေထပ်ရှိသေးဆိုတော့ခဏနေကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမှာเนาะဟုတ်ကဲ့အဆအဆုံးကြည့်ပေးတဲ့ရောက်စီတိုင်းကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ